မိတ်ဆွေတို့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်မိတ်ဆွေတို့ရဲ့မိသားစုဆရာဝန်ဒေါက်တာဇွဲလင်းသူပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုတော့ကုမ္ပဏီကနေပြီးတော့ပေးထားတဲ့ gift box လေးကိုကျွန်တော်တို့ကြည့်ကြမယ်အထက်ကပစ္စည်းလေးတွေကိုကျွန်တော် review လုပ်ကြမယ်ပြီးသွားရင်ဒီ season ရဲ့အဆုံးသတ်မှာဒီရဲ့ပစ္စည်းလေးတွေကိုလည်းမဲဖောက် giveaway လုပ်ပေးပါမယ်ပေါ့နော်ဆိုတော့ဗီဒီယိုအဆုံးလေးလိုက်ကြည့်ကြတာပေါ့ဆိုတော့ဒီ gift box မှာဆိုရင်ဘာတွေပါလဲတစ်ချက်လောက်ပစ္စည်းလေးတွေကြည့်လိုက်အောင်နော်ဆိုတော့ gift box မှာကျွန်တော်တို့ web channel လိန်စီပါမယ်နောက်ဒီ web channel မှာတောင်းတဲ့ညနေဆက်ပြလေးတွေပါမယ်ဆိုတော့ဒီနေ့ရဲ့အဓိက topic ကတော့ဒီဟာတွေအကြောင်းပြောမှာမဟုတ်ဘူးဆိုတော့ခဏပေးဖယ်ထားလိုက်မယ်နော်ကဲတော့ကျွန်တော်တို့ဒီမှာမျက်စင်းစေးနှစ်ခုရှိမယ်ဒါ original classic video တော့ကနေပြီးတော့နာမည်ကြီးတဲ့မျက်စင်းစေးတွေဖြစ်တယ်နောက်ဒီနောက်ပိုင်းထွက်တဲ့အသစ်မျက်စင်းစေးနှစ်ခုပေါ့နော်ဆိုတော့ဒီ vitamin မျက်စင်းစေးနဲ့ကျွန်တော်တို့ dry eye မျက်စင်းစေးနဲ့ဆိုတော့အဓိကဒီနေ့ဒီမျက်စင်းစေး၄ခုကိုကျွန်တော် review လုပ်ပေးပါမယ်ပေါ့နော်ဆိုတော့ဒီမျက်စင်းစေးလေးတွေမှာပါဝင်ပစ္စည်းဘာတွေပါလဲကျွန်တော်တို့ဘာအကျိုးကျေးဇူးတွေရှိလဲဘယ်သူတွေအတွက်တင့်တော်လဲမတင့်တော်ဘူးလဲအဲ့တော့ကိုနဲ့တင့်တော်လားမတင့်တော်ဘူးလားကိုသုံးဖို့လိုမလားမလိုမလားဒီကနေပြီးတော့ဆုံးဖြတ်လို့ရအောင်မယ်ပေါ့နော်နံပါတ်1ကတော့ဒီထုတ်လုပ်တဲ့ company Roto company က Japan original company ဖြစ်တယ်ဆိုတော့ဒီအရှိတောင်အရှာမှာဆိုရင်ဒီကောင်တော်တော်နာမည်ကြီးတယ်နိုင်ငံပေါင်း120မှာသူတို့ပစ္စည်းရောင်းတယ်လို့ပြောတယ်ပေါ့နော်ဆိုတော့သူ့ရဲ့ဒီ line up ပေါ့နော်ဒီမျက်စင်းစေးလေးတွေကနည်းနည်းထူးခြားတယ်ဘာထူးခြားလဲဆိုတော့ပုံမှန်ဒီနာမကျန်းမှုအတွက်နေမကောင်းဖြစ်တဲ့ကိစ္စယောဂတစ်ခုအတွက်သုံးတဲ့မျက်စင်းစေးပုံစံမျိုးတွေတိတ်မဟုတ်ပဲနဲ့သူကဒီအလှပပိုင်း cosmetic ပိုင်းဘက်ကိုကျွန်တော်တို့ဦးစားပေးသွားထားတဲ့မျက်စင်းစေးလေးတွေပေါ့နော်ဆိုတော့အဲ့ဒီအုပ်စုထဲမှာဆိုရင်ပြိုင်ဘက်တိတ်များများမရှိဘူးတဘောကသူကများသောအားဖြင့်တော့မျက်စိပူတာကိုအေးစေဖို့မျက်စိနီးတာကိုဖြူစေဖို့ဒီပုံစံမျိုးကိုကျွန်တော်တို့သွားတဲ့ပစ္စည်း line up တွေဖြစ်တယ်ဆိုတော့တစ်ခုချင်းစီမှာဘာတွေပါလဲဘယ်လိုအာနိသင်တွေရှိတယ်ကျွန်တော်တို့ကြည့်ကြတာပေါ့နံပါတ်1ကဒီအစိမ်းရောင်ဗီဒီယိုတော့အစိမ်းရောင်လေးပေါ့ဆိုတော့ကျွန်တော်ပထမဆုံးသုံးမှုတဲ့ပစ္စည်းဖြစ်တယ်လွန်ခဲ့တဲ့ I think 10နှစ်လောက်တောင်အစသုံးမှုတာထင်တယ်အဲဒီတော့စမ်းသပ်ခန့်လိုက်နေကြော်ညာတယ်ထင်တယ်ဆိုတော့သူ့ရဲ့ဒီပစ္စည်းလေးကအရန်ထူးခြားတယ်ပုံမှန်ဒီမျက်စင်းစေးလေးနဲ့မတူဘဲနဲ့ဒီလိုမျိုးအစိမ်းပလင်းလေးနဲ့သူပလင်းလေးကလည်းတော်တော်လေးကိုမှလှတယ်အဖုံးကဒီရွှေရောင်လေးနဲ့ဆိုတော့ဒီစိန်နှုံးပုံစံမျိုးကျွန်တော်တို့ပလင်းလေးပေါ့နော်ဆိုတော့ဒီကောင်ကဒီမျက်စိကြည်စေတယ်နီးတာကိုဖြူစေတယ်ပုံမှန်ဥပမာဖြင့်ဗီဒီယိုလုပ်ရှင်နဲ့ရိုက်တဲ့ချိန်ကြလို့ရှိရင်ချက်ချင်းဖြူပါအောင်အပြင်သွားကနေမျက်စိနီနေချက်ချင်းဖြူပါအောင်အဲ့လိုမျိုးအာနိသင်ပေးတယ်ဆိုပြီးတော့အပြင်မှာလူတွေကြားထဲမှာနာမည်ကြီးတယ်ဆိုတော့ကျွန်တော်စသုံးဘူးတော့ဆိုရင်တကယ်ချင်းတယောက်ဝယ်ထားတဲ့ပစ္စည်းပေါ့နော်ကျွန်တော်စပြီးတော့သူကမျက်စိနီနေလို့ဆိုပြီးတော့ကျွန်တော်ပေးတာပေါ့အဲ့နဲ့ကျွန်တော်မှာ coffee ဆိုင်မှာရှိနေတဲ့တကယ်ချင်းကျွန်တော်ပေးတော့ကျွန်တော်အဲ့ဒါကိုမျက်လုံးထဲကိုထည့်လိုက်တယ်ထည့်လိုက်တော့အသေးပူဆက်တာလုံးဝမခံနိုင်အောင်ပူဆက်တာဘယ်လောက်ကြာပါလဲဆိုတော့ကျွန်တော်15မိနစ်20လောက်ဒီလိုလုံးဝမျက်စိဖွင့်လို့မရအောင်ပူဆက်ကျွန်တော်ရမ်းစိတ်ဆိုးတာပေါ့နော်အဲ့တကယ်ချင်းဘာလို့အလောက်ထိဒီပူဆက်တဲ့ပစ္စည်းငါ့ကိုလိုမျက်လုံးထဲထည့်ပေးလိုက်တာလဲဆိုပြီးတော့အဲ့တကယ်ချင်းမဟုတ်ဘူးနေခဏနေကောင်းအောင်မှာခဏနေကောင်းအောင်မှာဆိုတော့ခဏနေတော့လဲကောင်းသွားတာပေါ့နော်ခဏနေတော့ကောင်းသွားတယ်ဖြူသွားတယ်မျက်စိကလုံးဝဖြူသွားတယ်မျက်စိကလုံးဝအေးသွားတယ်အဲ့နဲ့ကျွန်တော်အဲ့ဆိုရင်ဘူးကတဝက်လောက်ကြံတော့ကျွန်တော်ပေးလိုက်တယ်ရောအဲ့ဒါဆက်ယူပါလိုက်တဲ့အိမ်မှာဆက်နေရင်ဆက်သုံးပေါ့နော်အဲ့နဲ့ကျွန်တော်တော့ပေးလိုက်တယ်ပေးလိုက်တော့ကျွန်တော်အဲ့ဒါဆက်ပြီးတော့အိမ်မှာသုံးကြည့်တော့နောက်ပိုင်းအခောက်တွေမှာအဲ့လောက်ထိပူတာဆက်တာမဖြစ်တော့ဘူးပေါ့နော်ဆိုတော့ဘာလို့ဒီဟာအဲ့လိုဖြစ်လဲဆိုတော့ဒီမှာ menthol ပါတယ်အဲ့ဒီ menthol ကဒီအေးမြတယ်ဆိုတော့feeling ခံစားမှုမျိုးကိုသူပေးတယ်ဆိုတော့မျက်လုံးတိုင်းကဒီ menthol ပူရှိန်ရဲ့အရာတာကိုခံနိုင်စွမ်းချင်းတယောက်မတူတဲ့အပေါ်မှာဖြစ်လဲဆိုတော့ကျွန်တော်အရန်ပူဆက်တယ်လို့ခံစားလိုက်ရတယ်ဒါပေမဲ့နောက်ပိုင်းသုံးရင်နဲ့အဆင်ပြေလာတယ်ကောင်းလာတယ်ဒီဟာရဲ့အေးမြမှုကိုကျွန်တော်ကြိုက်လာတယ်နဲ့တက်လာတယ်ဆိုတော့ဒီကောင်ထဲမှာဘာတွေပါလဲဆိုတော့ဒီ vitamin B5 ပါတယ် vitamin B6 ပါတယ်ဒီအားစေးအနေနဲ့ပေါ့နော်ဆိုတော့ဒီ vitamin တွေကအာရုံကြောအားကောင်းစေတယ်ဒီ vitamin တွေကဒီမျက်စိအသားကိုချောမွေ့စေတယ်ဒါအပြင်မှာဘာပါလဲဆိုတော့ chlorpheniramine လို့ခေါ်တဲ့ဒီ vermiton ပါတယ်ဆိုတော့ vermiton ကဘာလဲဆိုရင်ကျွန်တော်တို့ဒီအရေပြားရမ်းရံခြင်းနာစီခြင်းတက်တာစီတယ်လို့မျိုးကျွန်တော်တို့မျက်စိရမ်းရံခြင်းမျက်စိတဲကိုကျွန်တော်တို့မတန့်တဲ့ပစ္စည်းတွေအမိုက်တရိုက်တွေဝင်လို့မျက်စိရမ်းရံတာမတဲတဲ့ပစ္စည်းဖုံမုန်းတွေဝင်လို့မျက်စိရမ်းရံတာဒါတွေကျွန်တော်တို့တက်တာစီလိမ့်မယ်အဲ့တော့မငိုက်ပါဘူး vermiton မျက်စိထဲထည့်လိုက်လို့အဲ့တော့မငိုက်ပါဘူး vermiton တောင်းမှထိုးမှအင်ငိုက်တာပါဆိုတော့ vermiton ပါမယ်နောက်ဒီမှာဘာပါလဲဆိုတော့မျက်စိသွေးကြောကျန်းစေတဲ့ဆေးပါတယ် tetrahydrozoline လို့ခေါ်တယ်ဒီကျွန်တော်တို့မျက်စိမှာကြည့်မယ်ဆိုလို့ရှိရင်မျက်စိအဖြူသားနဲ့အလယ်ကကျွန်တော်တို့အညိုအမဲအဝိုင်းလေးရှိမယ်အဲ့ဒီအညိုအမဲအဝိုင်းလေးကိုမျက်ကြည့်လွှာလို့ခေါ်တာပေါ့နော်အဲ့ဒီမျက်စိအဖြူသားမှာတော့သွေးကြောတွေရှိတယ်အဲ့ဒီအညိုအမဲအဝိုင်းဒီမျက်ကြည့်လွှာမှာတော့သွေးကြောတွေမရှိဘူးအဲ့တော့သွေးကြောတွေရှိရင်လည်းအရှိကပုံရိပ်ကိုပဲမြင်ရတော့မှာလေပေါ့နော်အဲ့တော့မျက်စိနီတယ်လို့ပြောရင်ဒီမျက်စိအဖြူနီတာဖြစ်တယ်ဆိုတော့ဒီထဲမှာရှိတဲ့သွေးကြောတွေဖောင်းလာရင်ကျဲလာလို့ရှိရင်ကျွန်တော်မျက်စိနီလာတယ်ပေါ့
ဆိုတော့ဒီကောင်ကအဲ့ဒီမျက်စိသွေးကြောလေးတွေကိုကျင်းဝါစေခြင်းအပြင်ဒါမှဖြစ်လဲဆိုတော့မျက်စိနေတာကိုထည့်လိုက်တာနဲ့9မိနစ်10မိနစ်အတွင်းမှာဒီကောင်ကဖြူသွားစေတယ်တက်တာပါစေဆိုတော့ဒီအနေနဲ့နေပါတယ်ဆိုတော့ပြဿနာပါလဲဆိုရင်ဒီကောင်ကိုကျွန်တော်တို့က2ရက်3ရက်လောက်ထည့်တယ်ဆိုရင်ပြဿနာမရှိဘူးဒါပေမဲ့ရေရှည်ထည့်သွားတယ်ဆိုလို့ရှိရင်သူကဒီဟာမထည့်တော့လို့ရှိရင်မျက်စိနီးတယ်ဆိုတဲ့ပုံစံမျိုးပြောင်းပြန်ကျွန်တော်တို့အာနေတင်အောင်တက်ပေးတယ်အစားတော့နီလို့ကျွန်တော်တို့ထည့်တာထည့်တော့ကျွန်တော်တို့ဖြူသွားတယ်နောက်ပိုင်းကျတော့လူတယောက်ကနှင်းစင်ရက်ဆက်ရေရှည်ဆွဲသုံးနေလို့ရှိရင်သူကဒီဟာမထည့်လို့ရှိရင်သူမျက်စိကမဖြူတော့အဲ့ဒီကျွန်တော်တို့ပြဿနာကိုတက်ပေးတာဒါကြောင့်မလို့ကျွန်တော်ကဖြစ်လဲဆိုတော့သုံးမယ်ဆိုလို့ရှိရင်သုံးလို့ရတယ်ဒါပေမဲ့တစ်ခါသုံးရင်2ရက်3ရက်ထပ်ပုံမသုံးနဲ့တဘောတစ်ခါထည့်လိုက်လို့ပါဥမာ3 4 5ရက်တည်းမှာတစ်ပတ်တည်းမှာတစ်ချိန်လောက်တဘောထည့်လိုက်လို့ပြဿနာမရှိဘူးအဲ့ဒါလည်းမဟုတ်ဘူး2ရက်ထည့်တယ်ပြဿနာမရှိဘူး3ရက်ထည့်တယ်ဇက်တိုက်ပေါ့နော်ထည့်တယ်အဲ့ဒါလည်းပြဿနာမရှိဘူးဒါပေမဲ့3ရက်ဇက်တိုက်ထက်ပို့ပြီးတော့ကျွန်တော်တို့မသုံးစေချင်ဘူးတစ်ခါထည့်လို့ရှိရင်ဒဇက်နဲ့ဆက်ကနေပြီးတော့တနေ့9ချိန်6ချိန်ဒီသုံးလို့ရတယ်ဒါပေမဲ့ရေရှည်ဆွဲပြီးတော့သုံးတာမတင်တော့ဘာလို့လဲဆိုတော့ကျွန်တော်လက်တွေ့မှာမြင်နေရတာပါလဲဆိုရင်တချို့လူတွေကဆွဲလန်းပြီးတော့တနေ့ကုန်ထဲနေတယ်တပတ်ကိုတပူးလောက်တဘောကသုံးနေတယ်အဲ့လိုမျိုးလူတွေလည်းကျွန်တော်တို့ကြုံတွေ့ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးမသုံးရင်အန်ဒီရကျန်းတယ်ကျွန်တော်တို့သုံးလို့တော်တော်လေးကိုကောင်းတဲ့ပစ္စည်းဖြစ်တယ် quality ဒီ plan ရဲ့ quality ရောအထက်ကပေါင်းပစ္စည်း quality ရောတော်တော်လေးကိုမှမိုက်တယ်ဒုတိယကတော့ဒီ Viroto Cool Eye အပြာဘူးလေးပေါ့နော်ဆိုတော့ Viroto ရဲ့ဒီဘူးလေးအားလုံးကသူအရန်ထူးခြားတယ်ဒီကောင်လေးဆိုလို့ရှိရင်လည်းအရန်မိုက်တယ်ကျွန်တော်ဖွင့်ဖောက်ပြဒီလိုလေးတော့ဘူးလေတဘောဈေးကွက်ထဲမှာတခြားဒီလိုပုံစံမျိုးမြင်စင်မှုတွေမရှိဘူးတော်တော်လေးကိုမှမိုက်တယ်ဆိုတော့ဒီကောင်လေးကဒီလိုပေါ့နော်ဒီလိုမျိုးပေါ့တရားလေးကျွန်တော်လက်ဆောင်ပြန်ပေးမှာပါနော်လုံးဝမတောင်းရသေးပါဆိုတော့ဒီ Viroto Cool Eye ဒီကောင်က Cool Eye ဆိုတာမျက်စိအေးစေတယ်ဆိုတဲ့ပုံစံမျိုးနဲ့တော့ကြော်ညာတယ်ပါဝင်ပစ္စည်းကဒီကောင်လိုမျိုးပဲကျွန်တော်တို့ပါဝင်ပစ္စည်းကပါလဲဆိုတော့ chlorpheniramine ပါတယ်နောက် vitamin B6 ပါတယ်ဒီအာရုံကြောအားစေးလေးတွေပါတယ်ပေါ့နော်နောက်အခုနကကျွန်တော်တို့ပြောတဲ့ဒီမျက်စိဖြူစေတဲ့ tetrahydrozoline ကျွန်တော်တို့ပါတယ်အဲ့ဒီထဲမှာပါတဲ့ဒီ menthol က menthol ကတော့ဒီထဲမှာထည့်မရေးထားဘူးပေါ့နော်ဒါပေမဲ့လည်း menthol ပါတယ်ဆိုတော့ဒီထဲမှာပါတဲ့ menthol ကခုနကကျွန်တော်တို့ပြောတဲ့ Viroto အစိမ်းရောင်ဒီ menthol ထက်ကိုဒီကောင်ကပိုပြီးတော့များတယ်ဆိုတော့ဒီကောင်ကပိုပြီးတော့အေးတဲ့ feeling မျိုးကိုရရှိစေတယ်ဆိုတော့ဒီမှာ menthol ကြိုက်လားမကြိုက်လားပူရှိုင်းကြိုက်လားမကြိုက်လားဆိုတဲ့ကိစ္စကလူတစ်ယောက်မတူဘူးအဲ့တော့တချို့ကလည်းအရန်ကြိုက်တဲ့သူရှိတယ်တချို့ကလည်းအရန်မကြိုက်ဘူးဆိုတော့အရန်ကြိုက်တဲ့သူမျက်စိအေးမြခြင်းကိုအရန်လိုချင်တဲ့သူအတွက်ဆိုရင်တော့ဒီကောင်လေးကအဆင်ပြေတယ်ဆိုတော့နှစ်ခုလုံးကမျက်စိနီးနေတာကိုမျက်စိဖြူစေတယ်ပူနေတာကိုအေးစေတယ်ဒီထဲမှာနှစ်ခုစလုံးမှာထပ်ပါသေးတယ်ဆိုရင်ဒီမျက်ရည်တုရဲ့ chemical လည်းပါတယ်ဆိုတော့မျက်စိ6သိမ့်မှုကိုလည်းတက်တာစေတယ်ဒီနှစ်ခုမှာဘာကွာသွားလဲလို့မြင်ဒီကောင်ကနည်းနည်းလေးအေးဓာတ်လေးနည်းနည်းလေးပို့ပြီးတော့များသွားတယ်ပေါ့နော်အဲ့တော့အေးဓာတ်ကြိုက်တဲ့သူဆိုလို့ရှိရင်ဒီကောင်ကိုတော့အေးဓာတ်နည်းနည်းလေး short ကျင်တယ်ဆိုလို့ရှိရင်ဒီကောင်ကိုတော့ပေါ့နော်ဆိုတော့ဒါမျိုးလေးကျွန်တော်ဖြစ်စီဖြစ်ဆိုတော့ဒီနှစ်ခုကတော့လူသိများပြီးသားဖြစ်စီဖြစ်တယ်ဆိုတော့လူသိနည်းတဲ့ပစ္စည်းနှစ်ခုအကြောင်းတော့ကဲတော့နောက်ပိုင်းဒီကြားထဲမှာကြော်ညာတဲ့နောက်ထပ်ပစ္စည်းတစ်ခုကတော့ဒီကောင်လေးပေါ့ဆိုတော့ vitamin ပေါ့နော် Viroto vitamin ပေါ့ဆိုတော့ဒီမှာ vitamin တွေပါတယ်ပေါ့တကယ်တော့အစမှလည်း vitamin တွေပါပါတယ်ဒါပေမဲ့ဒီကောင်မှာဘာပါလဲဆိုတော့ vitamin E အပိုပါတယ်တခြား vitamin B6 ပါတယ် vitamin E အပိုပါတယ်ပြီးရင်ဒီထဲမှာဘာပါလဲဆိုလို့ရှိရင်သူ့မှာဒီမျက်စိဖြူစေတဲ့ပစ္စည်းတော့မပါဘူးသူ့စီမှာဘာမီတွန်ပါတယ်ပြီးတော့မျက်ရည်တုပါတယ်ဆိုတော့တချို့ကတော့ဒီဟာထည့်ရင်နည်းနည်းလေးအေးတယ်လို့ပြောတယ်ဒါပေမဲ့လည်းတိတ်မအေးဘူးပေါ့နော်အခုနောက်ကောင်တွေတော့တိတ်မအေးဘူးပေါ့ menthol တိတ်မပါဘူးပေါ့နော်တိတ်မအေးဘူးပေါ့ဆိုတော့ menthol မကြိုက်ဘူးဆိုလို့ရှိရင်ဒီကောင်ကိုတောင်းလိုက်ရတယ်ဒီကောင်မှာပါဝင်တဲ့ vitamin တွေကမျက်စိကိုအားပြည့်စေမယ်ပြီးရင်ဒီမှာပါဝင်တဲ့ chlorpheniramine ဘာမီတွန်ကမျက်စိရားရံခြင်းကိုတက်တာစေမယ်ပြီးရင်ဒီမှာမျက်ရည်တုလည်းပါဝင်တယ်အဲ့တော့မျက်ရည်တုပါဝင်တဲ့ကြောင့်မျက်စိ6သွေးခြင်းကိုလည်းတက်တာစေမယ်ပေါ့ဆိုတော့ဒီပစ္စည်း3ခုလုံးကဘယ်သူတွေအဓိကသုံးကြလဲဆိုတော့ဒီကွန်ပျူတာသုံးပြုတဲ့သူတွေဖုန်းကြည့်တာများတဲ့သူတွေဒီဖုန်းနဲ့ကွန်ပျူတာတွေကြည့်ပြီးတော့မျက်စိညောင်းညာတဲ့သူတွေဒီဟာတွေကိုအသုံးပြုနေရှိတယ်ပေါ့နော်ဆိုတော့တကယ်အစ်စ်မျက်စိညောင်းညာမှုတက်တာဘူးကတော့အေးရောအောင်အေးလိုက်မှာပဲတက်တာပါတဘောအဲ့တော့ကိုကမအိပ်ဘဲနဲ့မျက်စိညောင်းညာနေတာဟာတွေကိုဒီဟာတွေပဲသုံးပြီးတော့အသက်ဆက်ရှည်နေလို့မရဘူးဆိုတော့ဒီဟာတွေကတော့ခိတခဏမြန်တက်တာပါဖို့အတွက်ပေါ့နော်ဆက်လုံးနိုင်အောင်ဒါမှမဟုတ်ကိုအခုခံစားနေရတဲ့ဝေဒနာတက်တာအောင်ပေါ့တကယ်တမ်းတော့တကယ်အားပြည့်ဖို့အတွက်ကတော့အေးရောအောင်ကျွန်တော်တို့အိပ်လိုက်ပေါ့ဆိုတော့ဒီတန်းမှာဆိုရင်ဒီကောင်က menthol အများဆုံးဒီကောင်က menthol အလယ်လက်ဒီကောင်က menthol အနည်းဆုံးအေးမကြိုက်တဲ့သူတွေမျက်စိအားပြည့်ခြင်းနဲ့ကြည်ခြင်းနဲ့ဒီလောက်ပဲဒီလောက်ပစ္စည်းသုံးရင်ကျွန်တော်တို့လုံလောက်တယ်နောက်ဆုံးဒါ Viroto ရဲ့ dry eye ဒါကတော့ပစ္စည်းလုံးဝ latest အသစ်ဖြစ်တယ်ဆိုတော့ latest ဘယ်လောက်ဖြစ်လဲဆိုတော့ဈေးကွက်ထဲမှာတော့မရောက်သေးဘူးပေါ့နော်ဆို
ဆိုတော့ဘယ်ဈေးနဲ့ဖွင့်မလဲတော့မသိဘူးခုနကပစ္စည်းတွေကတော့12000နဲ့14000အဲ့ဒီပတ်ဝန်းကျင်တည်းမှာဈေးဖွင့်ကြတယ်ဂျားထဲမှာ Viroto ပစ္စည်းတွေကဈေးကွက်ထဲမှာပစ္စည်းပြတ်သွားတယ်သူတို့တင်သွင်းခွင့်မရဘူးဆိုတာမသိဘူးအဲ့ဒါပစ္စည်းပြတ်သွားတော့မောင်ကိုဈေးကွက်မှာဒီပစ္စည်းတွေဥထားပြီးတော့ပြန်ရောင်းတဲ့ဈေးကွက်မှာ9000နဲ့8000နဲ့အထိတချို့ကဈေးတင်ပြီးရောင်းကြတယ်အခုတော့သူတို့ပြန်ပြီးတော့ပစ္စည်းဝင်လာပြီဆိုတော့ဈေးတွေပြန်ကျသွားပြီပေါ့နော်ဆိုတော့ဒါနောက်ဆုံးထွက်တာတဲ့ကျွန်တော်တို့ Viroto ကိုလာတယ်ဘူးပုံစံလေးကတော့ဒီစိန်လုံးပုံစံလေးပဲခုနကထွက်တဲ့ဒီအစိမ်းရောင်အဝါရောင်ဒီကောင်လေးနဲ့ဒီဇိုင်းတူတူပဲဒီကောင်ကတော့အကြည့်ပေါ့နော်အကြည့်တော့မဟုတ်အညိုလို့ပြောလို့ရတယ်ဘူးပုံစံကွဲလွဲတာဆိုတော့ဒီကောင်လေးတစ်ခုပဲရှိမှာပေါ့နော်ဆိုတော့ဒီကောင်ကတော့ Viroto dry eye ဘယ်သူအတွက်လဲဆိုတော့မျက်စိ6တာအတွက်ဒီထဲမှာဘာပဲပါလဲဆိုတော့မျက်ရည်တူတစ်မျိုးပဲပါတယ်တန်တာအကလန်ပကလန်ဘာတစ်ခုမှမပါဘယ်လောက်ထိတောင်မှပြတ်သားလဲဘယ်လောက်ထိတောင်ရှင်းလဲဆိုရင်ကြာရှည်ခံသေးတောင်မပါဘူးဆိုတော့ကြာရှည်ခံသေးမပါဘူးဆိုတော့ဂျန်တဲ့ပစ္စည်းရဲ့ကြာရှည်ခံသေးပါလားဆိုတော့ပါတယ်ဆိုတော့ကြာရှည်ခံသေးပါရင်မကောင်းအဲ့လိုလည်းမဟုတ်ကျွန်တော်တို့စားသုံးသမျှပစ္စည်းတွေဆေးဝါးတွေတော်တော်များများမှာကြာရှည်ခံသေးရပါပြီလားကြာရှည်ခံသေးမပါဘဲနဲ့ကြာခံတယ်ဆိုရင်တော့ကောင်းတာပေါ့နော်ဒါပေမဲ့ကြာရှည်ခံသေးမပါလို့ပျက်စီးပုတ်သွားတဲ့အာနိသင်ကပိုဆိုးတယ်ကြာရှည်ခံသေးရဲ့ side effect တက်ပေါ့လေဥပမာကျွန်တော်တို့တောင်းနေတဲ့ cola တွေ sprite တွေအဲ့ဒီဖြော်ရည်တွေအားလုံးမှာလည်းကြာရှည်ခံသေးရပါတယ်စေကန်းတော့လို့ဆေးထိုးတယ်ဆိုလို့ရှိရင်အဲ့ဒီဆေးထိုးတဲ့ diclofenac ထိုးဆေးမှာလည်းကြာရှည်ခံသေးရပါတယ်ဆိုဒီကောင်းတွေမှာလည်းပါတယ်ဒီကောင်ကတော့အပြတ်သားဆုံးပဲကြာရှည်ခံသေးတော့မှမပါဘူးဒါပေမဲ့ဒီကောင်ကိုကြာရှည်ခံသေးမပါတဲ့တကြောင်မလို့ပစ္စည်းမပြတ်စီးအောင်တို့တာလုပ်ပေးထားတာပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဖွင့်လိုက်လို့ရှိရင်ဖွင့်ခြင်းတစ်လထဲမှာအသုံးပြုရမယ်ကျန်တဲ့ကောင်တွေလည်းဖွင့်ခြင်းတစ်လထဲမှာအသုံးပြုရမယ်ပေါ့နော်ဒါပေမဲ့ဒီကောင်ကတော့ပိုပြီးအရေးကြီးတယ်တစ်လထဲမှာအသုံးပြုဖို့အဲ့တော့ပစ္စည်းကကြံနေရင်လည်းပဲဘာလုပ်ရမလဲဆိုတော့ကျွန်တော်တို့တစ်လထဲမှာအသုံးပြုပြီးတော့ပြစ်လိုက်ရမှာဖြစ်တယ်ဆိုတော့ကျွန်တော်အတွေ့အကြုံမှာတော့တော်တော်များများကတော့တစ်လကျော်သွားတယ်2လလောက်ဖြစ်သွားတယ်အဲ့ဒါဆိုလည်း73နေရတဲ့သူတွေလည်းရှိတယ်ဒါပေမဲ့လည်းပြစ်လိုက်တာပို့ပြီးတော့ကောင်းပါတယ်ဈေးကလည်းမျက်စင်းဈေးတွေဈေးရတယ်နဲတာမှမဟုတ်တယ်အဲ့တော့ဒီမှာကျွန်တော်ပစ္စည်းလေးတွေပြန်ပြတာပါနော်ဘယ်သူတွေသုံးဖို့လဲပေါ့အဲ့တော့ကျွန်တော်တို့ဘယ်ပစ္စည်းကဘာအတွက်လဲဆိုတော့အကြမ်းဖျင်းပြန်ပြောပေးမယ်ရောင်းတဲ့သူရောဝယ်တဲ့သူရောနှစ်ယောက်စလုံး education ရအောင်ပေါ့နော်ဆိုဒီကောင်ကတော့ကျွန်တော်တို့မျက်ရည်တူပဲပါတယ်မျက်ရည်တူပါတဲ့အကြောင်းမလို့မျက်စိ6တွေ့တာအတွက်ပဲအသုံးဝင်သို့တော့သူမှဘာအကလန်မကလန်ဘာတစ်ခုမှမပါတဲ့အကြောင်းမလို့လူတိုင်းနဲ့တင်တော်တယ်ရေရှည်သုံးဖို့လည်းရတယ်တဘောကနေ့တိုင်းထည့်ပါလည်းရတယ်ပြဿနာမရှိဘူးလုံးဝနီးပါးအနေရမရှိဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့ရက်30အထက်ဆိုရင်တော့ပြစ်လိုက်ပါတော့မျက်စိခွဲထားတဲ့သူတွေအတွက်လည်းရတယ်ကျွန်တော်တို့ယောဂအမျိုးမျိုးရှိတဲ့သူရောမရှိတဲ့သူအကုန်လုံးတော့ရတယ် dry eye လောလောဆယ်တော့ပစ္စည်းကမဝင်သေးဘူးမကြခင် I think တလားကြော်လောက်ထဲမှာပစ္စည်းဈေးကွက်ထဲမှာဝင်လာပါလိမ့်မယ်ဝင်လာရင်ကျွန်တော်တို့သုံးလို့ရတယ် quality တော်တော်ကောင်းတဲ့ပစ္စည်းဖြစ်တယ်ဒုတိယ vitamin အဝါရောင်ဘူးလေဒီကောင်ကတော့ဥနာပြောတဲ့မျက်ရည်တုပါဝင်တဲ့အပြင် clofeniramine ဘာမီတွန်ပါတယ်ပြောရလို့ရှိရင်မျက်စိအားစေးလေးတွေနည်းနည်းပါတယ်အဲ့တော့မျက်စိအားကောင်းစေမယ်ကျွန်တော်မျက်စိအရာတက်တာစေမယ်အေးများတဲ့အာနိသင်တော့နည်းတယ်အဲ့တော့အေးများတဲ့အာနိသင်မကြိုက်ဘူးဆိုရင်ဒီကောင်ကိုသုံးနံပါတ်3ဒီအစိမ်းရောင်ပလင်းလေးကတော့ခုနကပြောတဲ့ဒီ vitamin အဝါရောင်ပလင်းလေးနဲ့စားလို့ရှိရင်အပို့ဘာအာနိသင်နဲ့ပါလဲဆိုတော့သူစီမှာမျက်စိနီနေမျက်စိဖြူစေတယ်ဒါအပြင်အေးများတဲ့ menthol အေးများတဲ့ခံစားမှုကိုလည်းပေးတယ်ဒါအပြင်ခုနအဝါရောင်ပလင်းမှာပါတယ်မျက်ရည်တူလည်းဒီထဲမှာပါဝင်နေကြမလို့မျက်စိ6ချင်ကိုတတ်တာစေတယ်နောက်ဆုံးဒီကောက်မှာဆိုရင်လည်းအဲ့တိုင်းပဲမျက်စိဖြူစေတယ်ကျွန်တော် menthol အေးများတဲ့အာနိသင်ပါတယ်မျက်ရည်တူလည်းပါတယ်အဲ့တော့ဒါပေမဲ့အေးများတဲ့အာနိသင်အများဆုံးပဲအဲ့တော့မျက်စိအေးတာကိုမှအဓိကလိုချင်တဲ့သူဆိုရင်ဒီကောင်လေးကိုသုံးဖို့အတွက်ကျွန်တော်တို့ပြောလို့ရတယ်ကောင်းပြီဒါဆိုရင်ကျွန်တော်တို့သတိထားမယ့်ကိစ္စနှစ်ခုကဘာလဲဆိုတော့ရေရှည်သုံးလို့ရလားမရလားနောက်တစ်ခုကမျက်ကပ်မှန်သမားသုံးလို့ရလားမရလားရေရှည်သုံးလို့ရလားဆိုတော့ဒီနှစ်ခုကကျွန်တော်တို့မျက်စိဖြူစေတဲ့ဆေးပါတယ်အဲ့မျက်စိဖြူစေတဲ့ဆေးပါတယ်ဒါကြောင့်မလို့ရေရှည်သုံးဖို့တမတင်တော့ဥပမာကျွန်တော်တို့တစ်ရက်သုံးတယ်ရတယ်နှစ်ရက်သုံးတယ်ရတယ်သုံးရက်သုံးတယ်ရတယ်တစ်ရက်နဲ့တော့နားပြီးတော့မှပြန်သုံးတယ်ဒါဆိုလည်းရတယ်ဒါပါမျက်စိနီးရင်သုံးမယ်ပေါ့နော်ဟိုလိုမျိုးကြီးမျက်စိအေးခြင်းလို့ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီတစ်ခုတိုင်းနဲ့ကျွန်တော်တို့သုံးနေတာတော့မတင်တော့ဘူးအဲ့တော့ကျွန်တော်တို့2ရက်3ရက်လောက်စက်တိုက်သုံးခြင်းနဲ့သုံးလို့ရတယ်ပြီးရင်1ရက်2ရက်လောက်နားပြီးမှကျွန်တော်တို့ပြန်သုံးပါဆိုတော့ရေရှည်သုံးဖို့ဆိုလို့ရှိရင်တော့နေ့တိုင်းသုံးဖို့ဆိုတော့ဒီနှစ်ခုကမတင်တော့ဒီနှစ်ခုကမျက်စိဖြူစေတဲ့အာနိသင်မှာပါတဲ့ကြောင့်မလို့ရေရှည်သုံးဖို့အတွက်တင်တော့တယ်ပြဿနာမရှိဘူးအဲ့ဒီမှာမှဒီ3ခုကဒီအရှိ3ခုကကျွန်တော်တို့ကြာရှည်ခံသေးပါတယ်ခုနကဒီနောက်ဆုံး dry eye အညိုလေးကကြာရှည်ခံသေးမှာပါအောင်ကြာရှည်ခံသေးဒီကောင်တွေမှာပါတဲ့ကြောင့်မလို့ကျွန်တော်မျက်ကပ်မှန်သမားတွေမျက်ကပ်မှန်တတ်ထားတော့မသုံးစေချင်
အဲ့တော့မြက်ကပ်မှန်မတက်တဲ့သူတွေဆိုရင်သုံးလို့အဆင်ပြေတယ်ဘာလို့လဲဆိုတော့ဒီမြက်ကပ်မှန်နဲ့မျက်လုံးနဲ့ကြားတဲ့ဟိုဒီကြာရှည်ခံစရရောက်သွားတတ်တယ်ရောက်သွားလို့ရှိရင်တစ်ခါတရံမှာမျက်စိ6တွေ့တာတို့ဒီမြက်ကပ်မှန်ဝါးတာတို့အဲ့ဒီပြဿနာမျိုးတွေကျွန်တော်ဖြစ်တတ်တယ်အဲ့တော့သုံးကျင်တယ်မြက်ကပ်မှန်သမားသုံးကျင်တယ်ဆိုရင်ဘာလုပ်အောင်လဲမြက်ကပ်မှန်ချွတ်ပြီးတော့မျက်စင်းစေးကိုခတ်ဒီပစ္စည်းသုံးဖို့ပေါ့နော်အဲ့တော့ခတ်ပြီးသွားလို့ရှိရင်ကျွန်တော်တို့15မိနစ်နာရီဝန်းလောက်နေမှမြက်ကပ်မှန်ကိုပြန်တက်ဒါဆိုရင်တော့ရတယ်ပြဿနာမရှိဘူးအရင်တော့ငယ်တော့ចောင်းသားဘွားတော့ကျွန်တော်လည်းအဲ့ဒါမသိဘူးဒီဟာဆိုကျွန်တော်အများကြီးသုံးမှုတယ်အဲ့တော့မသိတော့မြက်ကပ်မှန်တက်တယ်တက်ပြီးသွားလို့ရှိရင်မျက်စိ6တွေ့လာပြီဆိုရင်ဒီပစ္စည်းပဲကျွန်တော်တို့သုံးလိုက်တယ်နောက်ခုလုံးအတွက်မျက်စိဖြူတာအတွက်လည်းအဆင်ပြေအောင်မျက်စိ6တွေ့တာအတွက်လည်းအဆင်ပြေအောင်ပေါ့နော်ဒါပေမဲ့မြက်ကပ်မှန်သမားတွေအနေနဲ့မြက်ကပ်မှန်ချုပ်ပြီးသုံးတာပို့ပြီးတော့တင့်တော်လိမ့်မယ်လို့ပြောတယ်နောက်ဆုံးဒီကောင်ကတော့ရေရှည်သုံးဖို့အတွက်လည်းအဆင်ပြေတယ်မြက်ကပ်မှန်သမားသုံးဖို့အတွက်လည်းအဆင်ပြေတယ်မြက်ကပ်မှန်သမားသုံးတဲ့ကျွန်တော်တို့မျက်စင်းလေးတက်လာတယ်ဒီ lubricant ပေါ့နော်ဒီမျက်လုံးကိုချောမွေးစေတဲ့ဒီဆွတ်စေတဲ့ lubricant ပေါ့အဲ့ဒါမသုံးမဲ့နဲ့ဒီကောင်းကိုပဲမြက်ကပ်မှန်ပါသုံးရလဲအဆင်ပြေရတယ်လောလောဆယ်တော့ခြေခွက်ထဲမှာမရှိသေးဘူးပေါ့နော်မကြခင်ရောက်လာလိမ့်မယ်ရောက်လာလို့ရှင်သုံးလိုက်ရတယ်ဒါဆိုရင်ကျွန်တော်တို့ရောင်းမဲ့သူတွေရောကျွန်တော်တို့ကိုယ်ပိုင်သုံးမဲ့သူတွေရောအတွက်ရောဒီဗီဒီယိုတို့ရဲ့ line up ၄မျိုးကိုကျွန်တော်တို့ဘာအတွက်ဘာကသုံးနေဆိုတာကိုတည်သွားလောက်ပြီးတော့ကျွန်တော်ထင်ပါတယ်အဲ့တော့မိတ်ဆွေတို့ရဲ့ဗီဒီယိုတို့သုံးတဲ့အတွေ့အကြုံလေးတွေကိုလည်းအောက် comment ထဲမှာမှန်းခဲ့ပေးပါ order နဲ့ giveaway အစီအစဉ်လေးလည်းမေးခဲ့မလို့ဆိုတော့ဒီပစ္စည်းလေးခုကိုကျွန်တော်တို့ giveaway မဲဖောက်ပေးမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကို share လုပ်ထားပေးပါနောက် comment ထဲမှာကိုလိုချင်တဲ့ပစ္စည်းရဲ့အယောင်လေးကိုလာရေးထားပေးပါဗီဒီယိုတို့ကိုလိုက်အပြရောင်ကျွန်တော် original new video တို့ကျွန်တော်အစိမ်းရောင်နောက် video တို့ vitamin အတွက်ကိုအဝါရောင်အယောင်မှန်ငယ်နော်ပြီးရင်ကျွန်တော်တို့ဒီ dry eye ဈေးကွက်ထဲမှာပစ္စည်းမရှိသေးဘူးနော်ကျွန်တော်ပို့ပေးမှာဆိုတော့ကျွန်တော် dry eye အညို့ရောင်ဆိုတော့ပစ္စည်းလေးခုကိုကျွန်တော်တို့ comment ထဲမှာရေးခဲ့ပေးပါကျွန်တော်တို့အဲ့ဒီနေရာနေပြီးတော့မဲဖောက်ပြီးတော့ပို့ပေးမယ် delivery ကအစားကျွန်တော်တို့ကုန်ကြစိတ်ခံပြီးတော့giveaway ပို့ပေးမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီ review unit ကလေးတွေကိုကျွန်တော်တို့ထောက်ပံ့ပေးခဲ့တဲ့ video တို့ကိုလည်းကျေးဇူးတင်ပါတယ်နောက် video တွေမှာလည်းထပ်ပြီးတော့ sale တွေကိုကျွန်တော် review လေးတွေလုပ်ပေးပါအောင်မယ် giveaway စီစဉ်လေးတွေလည်းရှိပါတယ် page ကိုလည်း follow လုပ်ခဲ့ဖို့မမေ့နဲ့ဟုတ်နော်နောက် video မှာပြန်ဆောင်ကြမယ် bye bye